အားလုံးပဲမင်္ဂလာပါရှင့်ဒါတော့လဲကူဥပမာရှိတယ်လဲကူဈေးရှိပုံเนาะအဖေဦးဝင်းမိဘမဲ့မိသားစုဒါကလေးတွေဖေဦးရဲ့သားသမီးတွေပါအားလုံးပေါင်း136ယောက်ရှိပါတယ်အဓိကဒီမှာကကလေးတွေအကုန်လုံးကိုဖေဦးဝင်းကဟောကြည့်ထားတာဆိုတော့ဟိုလောလောဆယ်တော့အလူရှင်အားလဲနေပါနေတယ်ဟိုလိုအပ်တာကတော့ဒီဆန်စီစားပေါ့အစာအစာတော့ကုန်ကြပေါ့ဒီတိုင်းလည်းအစာအစာတော့လာကြွေးချင်လည်းရပါလေရှင့်တနည်းတော့ဆန်ကတော့ဒီကလေးတွေက136နည်းနည်းတော့မဟုတ်ပါဘူးအဲ့လိုမျိုးဆိုတော့တအိတ်နဲ့လေးပြီးကုန်ပါလေရှင့်တကယ်လို့လိုအပ်လို့ဟိုပေါ့နော်မိဘမဲ့ကေရလေးရှာနေတဲ့ရန်ကုန်တွင်းအနီးနားဆိုရင်တော့လဲကူးမြို့နယ်မှာရှိတယ်အဖေဦးဝင်းမိဘမဲ့မိသားစုလေးကိုတတိယပေးပါတကယ်လို့ပေါ့နော်အတီးตัวนี้จะจုံเองเลยหลุเป้มาဖြစ်တယ်လို့ဓာတ်ရိုက်လူကျင်တယ်ဆိုလို့ရှင်လည်းအသေးစီမှာဖေဦးရဲ့ဖုန်းနံပါတ်လာတောင်းလို့ရပါတယ်ဓာတ်ရိုက်လာပြီးတော့လူလန်းလို့ရတယ်ဆိုတာတရားလင့်လေးချပေးရပါရှင့်ဖေဦးဝင်းကဒီကလေးတွေကိုចောင်းလဲထားပြီးတယ်ပြီးလို့ရှင်အလုပ်တွေပါရရအစဒီကလေးတွေဟိုအောင်မြင်ကြီးွားသွားတဲ့အထီကိုဟိုမိဘတယောက်လိုမျိုးပေါ့ဟောသူမိဘမဲ့လို့ပြောရင်တော့မကြိုက်ပါဘူးသူသားသမီးအရင်ကဲတော့ဒီကလေး136ယောက်ကိုဟိုကြည့်ရှုပြီးကြွေးမွေးနေရတာပေါ့နော်တိုင်းနာပေါင်းစုံအကုန်ရှိပါမယ်ဒါလို့အလို့ရှင်အဖေဦးဝင်းကိုပြရပေးပါလို့အတေးကလင့်လေးချပေးရပါရှင့်အဖေဦးဝင်းတခုပြောပေးပါဟုတ်ကဲ့ဟိုဒီမှာကျတော့အဖေဦးဝင်းအမေတော်သူ့လို့ခေါ်ခိုင်းလိုက်တယ်လာတော့ကတော့မိဘမယ်ဒါပေမဲ့ခုရသားသမီးရင်းလို့ကိုဆုပ်ခဲ့တဲ့သူကြောင့်အဖေတော်သူ့ဘာအဖေရှိလာပြီအမေရှိလာပြီဒီမှာပိုင်ဆိုင်မှုအိမ်အဆောက်အဦဆပ်ပြီးဒီကလေးများတာပိုင်ဆိုင်နေဦးဝင်းတို့လည်းမရမခွိုင်းဘူးဒီကလေးများဒီသူတို့ရဲ့အိမ်သူတို့ရဲ့မိသူတို့ရဲ့ခြံမှာရှိနေတယ်တော့မှဟိုဒူနာပေါ့နော်အလူရှင်ဆိုတော့နိုင်ငံခြားတော့တကယ်တစ်ချက်မှမရပါဘူးအပြည့်အစုံအလူရှင်တရားအဖြစ်အသက်ရှင်ခဲ့တယ်နောက်ထပ်လည်းပေးလို့မယ်ဆိုရင်လည်းပေးလို့ရပါတယ် Happy Birthday လေးဒီမှာလာစင်ပါလို့ရပါတယ်ဝင်းနေပါလေဒါစင်ပါလို့ရပါတယ်ဟုတ်ကဲ့ပါအားကောင်းနေတင်တယ်ဟုတ်ကဲ့ပြီမယ်ဟုတ်ကျေးဇူးပါနောက်တစ်ခါအမြဲတမ်းလာနိုင်အောင်ကြိုးစားပါမယ်တာငယ်ငယ်ချင်းလေးတွေစုပြီးတော့လူပဲအဖေဦးဝင်းရှိမှာကလေးတွေကဒါပူဇော်ထားတဲ့မာလာရှန်ကောကိုလာပြီးကျွေးလာပဲဖြစ်ပါတယ်မာလာရှန်ကောပူဇော်ထားတာဘယ်သူတွေလဲမာလာရှန်ကောပူဇော်ထားတာဘယ်သူတွေလဲဂတိတည်ရနော်အဆက်လျှော့ပြီးထားရနော်ဆက်မှာဆိုလို့ဆက်လျှော့ထားရနော်สามาลาสามาลาอัศช่อได้เนาะเอ๊ะพี่ๆลุกพี่ๆลุกตาลิพี่ๆพี่ๆอ่าเนาะอธีรุเนี่ยตะเกเซนนี่สุบ้าไปแล้วลุกไปได้อะเอเนี่ยมาชั้นก่อนเนี่ยตะเกเซนไปขึ้นไปได้မဝသေးလာယူလို့ရပါတယ်ဒါလို့စားဒါလို့စားပွားသွားမှာကြောက်လို့စားကြိုက်လားမလားဆန်ကကြိုက်လားကြိုက်လากางล่ะกางล่ะสัดล่ะสัดดิอัศช่อละนะกางท้องน่ะเว้ยซาชอเลยอ่ะอ๋อ
ကိုကောင်းလာကိုကောင်းတယ်ဆက်လဲဆက်တယ်ကောင်းလာကောင်းတယ်နော်အဒီဘက်ကကိုပြောင်းရပါစားကြဘုရားအဲ့ငိုက်တာသူမလားဒါလို့ကောင်းကြလားကောင်းပါတယ်ဟိုလောက်ရှိအောင်ဟုတ်ချက်ဆရာလေးမကြုံစားနဲ့အော်ရှူရှဲဟာတရှူရပါတယ်ကလေးတော်မှာတရှူပေးလိုက်ပါအောင်ရှူရှဲတွေဖြစ်ကုန်ပြီမာလာရှန်းကောတွေစားပြီးတော့ဒုဗျာဟဲ့မကလေးကမင်းမြောက်တော့ဘာသာနာရီလဲထွက်ရှန်းကောက်ဆဲတိုးသေးတယ်ပြန်အောင်လို့ရောင်းတစ်ခေါက်ပါလေရှန်းကောက်ဆဲတို့ရအောင်ဆဲဆိုင်ဆွဲဒီမှာစားပါလေရှန်းကောက်ဆဲနောက်ကကြာကျေးဟိုးတဲ့ပူစားတဲ့အယမားတဲ့ကဲသွားစားမယ်တတာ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 တကယ်တတာလားနည်းပါဟိုပါလည်းနည်းပါနှုတ်ဆက်ကြပါအောင်ဖတ်လောက်ပါအောင်